ခေါင်းကိုက်ပြီဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုချက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုချက်စစ်နံပါတ်1နောက်ဆုံးကြပါရေးကြီးလုံးဆုံးလဲဆိုတော့အမအောင်ငငယ်ကဒီမိကုံမင်းဖြေတတ်မှာမဟုတ်ဘူးအခုအသက်ကလေးလဲရလာတယ်အတွေ့အကြုံကလည်းစကားပြောလာပြီဆိုတော့အမအသက်ကြီးလာအနေမြပါဟုတတိထားမိလဲဆိုတော့ကိုဘဝမှာဒီလောကကြီးမှာရပ်တည်နေတဲ့အဓိကအကြောင်းရင်းဘာလဲဆိုတော့ဆက်စဉ်းစားလာပြီအဲ့တော့ကို life ရဲ့ purpose ဒီဘဝရဲ့ရည်ရွယ်ချက်ကိုစဉ်းစားပြီးတော့စပြီးစဉ်းစားလာပြီးသိလာပြီးကိုကကိုအဖြေရှာတွေ့လာပြီဆိုလို့ရှိရင်တော့ကိုနေရတဲ့ဘဝကြီးကအတိတ်ပဲတော်တော်လေးကိုရှိသွားမှာပါ။အဲကြရင်လည်းဒါနောက်ဆုံးကိုအတွက်ပါအရေးကြီးဆုံးလဲဆိုတာ life purpose ထဲမှာပေါ်ပြီးသားပဲ။အဲ့တော့အမရဲ့ life purpose ကဘာလဲဆိုတာကိုမေးလို့ရှိရင်တော့အတွေ့သွားတာမကြသေးဘူး။အဲကိုဘဝမှာဖြတ်တန်းလာခဲ့ရတဲ့အရာတွေအတွေ့အကြုံတွေကဘာကြောင့်လဲ။ဘာကြောင့်ငါ့အောင်ကြာမှဒီလောက်ထိဆူဆူဝါးတွေဖြစ်နေရတာလဲဆိုတော့လူတိုင်းတွေးမိမယ်စဉ်းစားမိမယ်လို့ထင်ပါတယ်ဆိုတော့အဲ့ဒီထက်မှအဖြေကပါနေပြီးသားပဲအဲ့တော့ကိုစဉ်းစားလို့ရတယ်ကို့အဖြေပေါ့နော်သူများနဲ့လည်းတူချင်မှတူမယ်ဘာလို့လဲဆိုတော့လူတစ်ယောက်နဲ့တစ်ယောက်နဲ့က live မှာဆာမေးဝဲချင်းတူတာမှမဟုတ်တာဆာမေးဝဲမေးခွန်းချင်းလည်းမတူအဲ့တော့သူများလုံနေတာကိုငါလည်းဒီလိုမျိုးဖြစ်အောင် live လုပ်မယ်ဆိုပြီးတော့သူများအဖြေကိုကူးယူပြီးတော့ခိုးချဖို့လည်းစူးစမ်းလို့ရမှာမဟုတ်ဘူးသူကဒီလိုလုပ်ပြီးအောင်မြင်ပြီးသူပျော်နေတယ်ဆိုပေမဲ့လည်းကိုအဲ့လို live လုပ်ပြီးကိုအောင်မြင်လဲကိုကအဲ့ဒါကိုကျေနပ်ပြီးပျော်ရှင်မှပျော်မှဘာဖြစ်လို့လဲဆိုတော့သူ live purpose နဲ့ကို live purpose နဲ့တူတာမှမဟုတ်တာအဲ့တော့အမားသိလာတာဗာလဲဆိုတော့ကိုရဲ့ purpose ကဖြတ်တန်းလာခဲ့တဲ့မြားတွေအရာတွေအကုန်လုံးဟာလူများတွေနဲ့မျှဝေဖို့ဆိုတာအမားအဲ့လိုမျိုးသဘောပေါက်သွားတယ်ဒါကိုလဲမှယုံကြည်တယ်အဲ့ဒါကြောင့်လဲဒီလိုမျိုးမျှဝေနေရတဲ့အချိန်တွေမှာအပျော်ဆုံးအချိန်တွေဘဝမှာအတိတ်ပဲအရှိဆုံးအချိန်တွေလို့ခံစားရတယ်အဲ့ဒါကြောင့်မို့လို့ဒီနောက်ဆုံးအချိန်ထိစောင့်စရာမလိုပါဘူး life purpose ဆိုတာတစ်ချိန်ချင်းတနေရာရာရောက်လာလို့ရှိရင်လူတိုင်းတွေ့ရှိမဲ့အရာလို့မှတော့ယုံကြည်တယ်ကနဝင်ပရိသတ်ကြီးအခုဒီရဲ့ဗီဒီယိုကိုနားထောင်ပြီးတဲ့နောက်မှာစိတ်တက်အရန်ကိုပြင်ထန်သွားတယ်မလားစိတ်တက်ပြင်ထန်ရုံနဲ့မလုံတော့ဘူးနော်ဒီရဲ့ဟာကိုလက်တွေ့ဘဝမှာအကောင့်တက်ဖို့တက်ဖို့လည်းလိုအပ်ပါတယ်အခုလို့စိတ်တက်ပြင်ထန်နေနိုင်မဲ့အာစာသားလေးတွေကိုနောက်ထပ်ဖတ်ရှုကြနေဆိုရင်ကနဝေမဂဇင်းအနေနဲ့စာအုပ်အတွဲ1ကနဲ့14ထိထုတ်ပေးပြီးပါပြီတအုပ်ချင်းစီမှာရည်ရွယ်ချက်တစ်ခုချင်းစီပါတာကြောင့်မို့စာပေပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတိအတိမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စီမယ်လို့ယုံကြည်ပါတယ်အကယ်၍မာယူခြင်းနဲ့ဆိုရင်ကနဝေတယ်လီရဲ့ဒါမှမဟုတ်ကနဝေမဂဇင်းရဲ့ message box ကနဲ့တစ်ဆင့် message ပို့ပြီးတော့မှမာယူနိုင်ပါတယ်အင်တာရန်ရောက်ပို့ပေးဖို့ကျမတို့တွေအနေနဲ့အသင့်ရှိပါတယ်